ဆာလံချံအခန်းကြီး58အငယ်1မှ5အိုလူသားတို့အကယ်စင်စစ်တင်တို့သည်စကားဖြောင့်ကြသလိုတရားသဖြင့်စီရင်ကြသလိုအကယ်စင်စစ်တင်တို့သည်မတရားသောအကြံကိုကြံစီ၍မြေကြီးပေါ်မှကိုလက်နှင့်ပြုသောညှင်းဆဲခြင်းကိုချိန်တက်ကြ၏မတရားသောသူတို့သည်အမိဝမ်းထဲမှဆ၍ရိုင်းသောသဘောရှိကြ၏မွေးကလေးကလမ်းလွဲ၍မှုသာစကားကိုပြောတတ်ကြ၏သူတို့အစိတ်သည်မွေအစိတ်နှင့်တူ၏နားပင်သောမွေဆိုးသည်မိမိနားကိုပိတ်၍လိမ်မာသောအလံမဲမွေဆိုးသောမန္တရားစကားကိုနားမထောင်ဘဲနေတကဲ့သို့ဖြစ်ကြ၏ခန်းငယ်6မှ12အိုဖျားသခင်သူတို့ပါဇက်ထဲမှတွားများကိုချိုးတော်မူပါအိုထာဝရဖျားရှင်သည်တို့ဤအံသွားများကိုချိုးတော်မူပါထိုသူတို့သည်စီးသောရေကဲ့သို့ကွယ်ပြောက်ကြပါစေသောလေးကိုတင်သောအခါမြားတို့သည်ကျိုးတကဲ့သို့ဖြစ်ကြပါစေသောခရုသည်တွားစဉ်တွင်ရွေ့လျော့တကဲ့သို့၎င်းပြက်သောကိုယ်ဝန်သည်နေအောင်ကြီးကိုမမြင်ရတကဲ့သို့၎င်းဖြစ်ကြပါစေသောစူးပေနှင့်မှွေသောမီးပူမှန်းကိုအိုးတို့သည်မသိမီအသက်ရှင်သောစူးပေနှင့်မီးလောင်လျက်ရှိသောစူးပင်တို့ကိုလေပွေတိုက်သွားပါစေသောဖြောက်ပတ်သောသူသည်ထိုတို့သောဒံပီးခြင်းကိုမြည်၍ဝမ်းမြောက်ပါလိမ့်မည်မတရားသောသူတို့၏အသွေး၌မိမိခြေတို့ကိုဆေးပါလိမ့်မည်သူတစ်ပါးကလည်းဖြောက်ပတ်သောသူသည်အကျိုးကိုဧကံအမှန်ခံရ၏မြေကြီးပေါ်မှတရားစီရင်သောဘုရားသခင်သည်ဧကံအမှန်ရှိတော်မူသည်ဟုဝန်ခံကြပါလိမ့်မည်